ကျွန်တော် A2 မှာက English to English ပဲတင်မှာပေါ့လေဟုတ်ကဲ့ဒီချက်မင်္ဂလာပါမင်္ဂလာပါဆရာအခုကျွန်တော်တို့ A2 အတန်းလေးကြီးညာလိုက်ပြီပေါ့နော်ဟုတ်ကဲ့မနေ့ကပဲကြီးညာလိုက်တယ်မနေ့ကပဲကြီးညာလိုက်တယ်ဆိုတော့အဲ့ဒါတွေကလည်းပဲကျွန်တော်တို့လက်ရှိ A1 မှာပေါ့နော်တက်နေတဲ့အကြောင်းသားတွေကိုယ်တိုင်ကဒါ A1 တန်းလေးပြီးကန်နေပြီဆိုတော့ဒီချက်ဆက်ဖွင့်ပါအောင်ဆိုပြီးတောင်းဆိုကြတယ်ပေါ့နော်ကျွန်တော်လည်း plan ရှိပါတယ်ဒါပေမဲ့အကြောင်းသားတွေတောင်းဆိုတော့ကိုအားရှိတာပေါ့ဟုတ်ကဲ့ဆရာသူတို့ midterm test ဖြေပြီးတော့ A2 တန်းကိုဘယ်တော့ဖွင့်မှာလဲပြီးတော့သူတို့ရဲ့အချိန်နဲ့ပေါ့နော်ကိုက်ညီမှုရှိမရှိအဲ့ဒါ time table မြန်ထွက်ပါဆိုပြီးတော့မှကျွန်တော်တို့ဒီမနေ့ပဲကြော်ညာလိုက်ရတယ်ပေါ့နော်နောက်ကျွန်တော်တို့ကိုယ်တိုင်လည်းပဲဒီ teacher တွေကိုလည်း teacher ရွေးသလို assistant teacher တွေကိုလည်းကျွန်တော်တို့ teacher ရွေးပြီးတော့နော် teacher လေးခန့်ထားတာပါဟုတ်ကဲ့အခု A2 မှာကသင်မဲ့ပုံစံလေးကတော့အကြောင်းသားတွေကိုကြိုပြောပြထားမှာတော့ရမယ်ထင်တယ်ဘာလို့လဲဆိုတော့ကျွန်တော် A2 မှာက English to English ပဲသင်မှာပေါ့လေဟုတ်ကဲ့ဆိုတော့အဲ့အတွက်ကိုအကြောင်းသားကတော့အင်္ဂလိပ်လိုလေးပြောမှတော့ရမယ်ပေါ့နော်ဆိုတော့တနေ့ရောက်မှသူကလန့်သွားမှဆိုလို့ဟာအင်္ဂလိပ်လိုပြောတော့ဆိုပြီးတော့ပြေးမှဆိုလို့ပေါ့နော်ဟုတ်ကဲ့အခုအဲ့ဒါကျွန်တော်တို့ကြိုပြောထားတာပါ English to English ပဲကျွန်တော်တို့ A2 ကနေစပြီးတော့ကျွန်တော်တို့လိုပဲပြောရအောင်မယ် A2 plus နောက်ပိုင်း level တွေမြင့်သွားရင်အဲ့လိုပဲကျွန်တော်တို့ပြောရအောင်မယ်ပေါ့နော်ဆိုတော့ English လို့တစ်ဝက်မြန်မာလိုတစ်ဝက်ပြောတင်နေရတော့ A1 တန်းဟုတ်တယ်ဆရာဒါတော့မှတချို့ကျောင်းသားတွေကဟိုသူတို့အရန်မလိုက်နိုင်ဘူးဆိုပြီးတော့ပြောကြတာနော်ဟုတ်တယ်ဆရာတချို့ဒီ A1 level က basic ဆိုပေမဲ့လေနည်းနည်းလေးကိုမှနည်းနည်းလေးရှိထားမှတက်လို့အဆင်ပြေတဲ့အတန်းလေးပေါ့နော်လုံးဝစာနဲ့တအားဝေးပြီးတော့မှဒီအခြေခံပညာလေးနည်းနည်းနေတယ်English နဲ့လည်းထိတွေ့မှုတိတ်မရှိဘူးဆိုတဲ့လူတွေကြတော့လိုက်မလာနိုင်ကြတော့ဘူးပေါ့နော်ဆရာဆိုတော့ဒီကျ A2 တန်းမှာကဘယ်လို topic လေးတွေပါလာနိုင်လဲဒီတော်များများက speak out class ကကြတော့ပေါ့နော်ကျွန်တော်ထင်တာပေါ့နော်သူ့ရဲ့ topic တွေက real life နဲ့တော်တော်ကိုဆက်နေတယ်ပေါ့နော်ဆရာဥပမာဒီ good colleague မှာဘယ်လို qualities တွေရှိလဲဆိုတဲ့ဟာကျွန်တော်တို့ဒီအပြင်မှာနဲ့ဆက်နေတဲ့ဟာတွေပေါ့နော်ပြီးတော့နောက်တစ်ခုကဒီ healthy and happy life ဒီအလုပ်လုပ်နေတဲ့သူတွေမှာဒီလိုအပ်တယ်ပေါ့နော်အော်ကိုတကယ် happy and healthy life work life balance ရှိလားမရှိဘူးလားဆိုတဲ့ဟာတွေကဒီ topic တွေကပြီးတော့ကျွန်တော်တို့စီမလာတက်တဲ့ကျောင်းသားတွေကလည်းဒီအလုပ်လုပ်နေတဲ့သူတွေပဲဆိုတော့သူတို့ဒီ topic နဲ့တဟဆာတာဖြစ်တယ်ပေါ့နော်ဆရာနောက်တစ်ခုကဒီ food တွေအကြောင်းဆိုရင်လည်းcourse book တိုင်းမှာတော့ဒီ food တွေအကြောင်းတော့ပါတယ်ပေါ့နော်တကယ်လို့ healthy and unhealthy food တွေအဲ့လိုမျိုးလေးတွေသင်လာရတယ် ordering in a restaurant ပေါ့နော်ဒါကတော့ course book တော်တော်များများမှာပါပေမဲ့ဒီမှာလည်းပါတယ်ပေါ့နော်ဟုတ်ကဲ့ဒီချက်ကျွန်တော်တို့ A2 တန်းမှာကကြတော့ English to English သင်မှာပေါ့နော်ဟုတ်ကဲ့ဆရာဆိုတော့ကျောင်းသားအနေနဲ့ကဘယ်လိုအင်္ဂလိပ်စာအခန်းရှိလာရမလဲသူ့အနေနဲ့ဘာတွေပြင်ထားဖို့လိုလဲကြိုးပြီးတော့သူကတော့ A1 strong ပေါ့နော်သူ level က A1 strong ရှိမှရမယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော် all four skills ကိုညီတူညီမျှပေါ့နော်ဒီ A2 မှာ A1 ဖြစ်ဖြစ် A2 မှာဖြစ် speak out ကကြတော့ speak out course book သုံးမှာဆိုတော့တေချာလုပ်ပေးမှာဆိုတော့တချို့ကကြတော့ဆရာ reading နဲ့ writing ကလေ level မြင့်နေပြီမဲ့ speaking နဲ့listening မှာအဲ့ level လောက်မရှိနေဘူးဖြစ်နေတယ်ပေါ့နော်ကျွန်တော်တို့စီမှာကြတော့လာရဲဆိုရင် placement test ဖြေရမယ်ကျွန်တော်သတ်မှတ်ထားတဲ့စံနှုန်းကိုသူညီမှ A2 တက်လို့ရမယ်ပေါ့နော်တကယ်လို့မညီဘူးဆိုရင်တော့ A1 ကနေပြန်စားဖို့ပဲကျွန်တော်တို့ recommend လုပ်တယ်ပေါ့ဟုတ်တယ်ဘာလို့ဆိုတော့ကျွန်တော်တို့အင်္ဂလိပ်စာကိုတဒန်းတက်လိုက်ပြမလားဟိုအစင်မပြေလိုက်ထွက်လိုက်ရင်လည်းအဲ့လိုပဲအင်္ဂလိပ်စာတန်တရားကြီးကတစ်နှစ်နေလဲမတက်ဟုတ်နှစ်နှစ်နေလဲမတက်အဲ့လိုမျိုးနဲ့ကျွန်တော်တို့ကတန်တရားလေးနေတာပေါ့လေအဲ့ဒါကြီးလာတယ်ဆိုတော့ဖြစ်နိုင်ရင်တော့အခြေခံကနေဒါဆက်လိုက်ပါနော်ဟုတ်ကဲ့အဖြေထဲမှာလည်းပါတယ်အခုလက်ရှိ A1 တန်းမှာတက်နေကြတဲ့လူတွေထဲမှာတော့မှသူတို့ရဲ့ reading writing က B1 လောက်ရှိနေကြတယ်ဟုတ်တယ်ဆရာနော်ဆိုတော့ဒီ speaking listening ကကြတော့တကယ်တမ်းကအရန်ရေးကြည့်တာဟုတ်ကဲ့ဟိုကိုတိပြီးတော့ပြောမထွက်တာကိုပြောတာကိုသူများနားမလဲတာဟုတ်တယ်ဆိုတော့အဲ့ဒါတွေကဒီ A1 မှာအကုန်လုံးဖြည့်ရှင်းပြီးသားဟုတ်တယ်ဘယ်လိုအတန်ထွက်ရမလဲဘာကြောင့် link sound ဘာကြောင့်ထွက်တင်လဲဘယ်လိုထွက်ရမလဲဒါတွေကအစလေဒီအခြေခံမှာအကုန်လုံးပါပြီးသားဆိုတော့ A2 သမားတွေကတော့အဲ့လောက်တော့ဒါဘူးတုတလေးရှိထားဖို့တော့လိုတယ်ဆိုတော့ pronunciation သင်တဲ့အချိန်ကြရင်ပေါ့နော် link sound တွေပါလာ syllable stress word stress sentence stress တွေပါလာမယ်ဆရာပြီးတော့မှသူ pronunciation မှာ weak sound ပေါ့နော်ဥပမာ words ထွက်တဲ့ဟာ question မှာထွက်တဲ့ words နဲ့answer မှာထွက်တဲ့ words တောင်မတူဘူးပေါ့နော်အဲ့လိုမျိုးလေးတွေပါလာပြီဆိုတော့လေဆရာဟုတ်
ဒီချက်ဒီအခု A2 တန်းကတော့၄လကြာမှာပေါ့နော် ဟုတ်ကဲ့ဆရာ A2 တန်းပြီးသွားပြီဆိုလို့ရှိရင်ဒီကျောင်းသားတယောက်အနေနဲ့သူတို့အင်္ဂလိပ်စာနဲ့ပတ်သက်လို့ဘယ်လောက်တိုင်းတာအထိပြောနိုင်သွားမလဲဖြစ်သွားမလဲ အတန်းထဲမှာဆိုလုပ်ငန်းခွင်မှာလည်းသူတို့လုံးဝ communicate လုပ်လာနိုင်မယ်ဟိုသူတခွန်းကိုတခွန်းမေးတယ်ပြောတယ်အဲ့လိုလုပ်လာနိုင်တယ်နောက်တစ်ခုကကျတော့တော်တော်များကျွန်တော်တို့စီမှာလာတက်တဲ့သူတွေကလုပ်ငန်းခွင်ဝင်တဲ့လူတွေပေါ့နော်99% လောက်ကလုပ်ငန်းခွင်ဝင်တဲ့လူဆိုတော့report ရေးတာတွေလည်းသူတို့ရေးလာနိုင်မယ်စကားပြောတာဆိုရင်လည်း communicate လုပ်လို့ရမယ်ပေါ့နော်သူတို့ဒီလုပ်ငန်းခွင်ပေါ်မူတည်ပြီးတော့ပေါ့ဘာလို့ဆိုသူတို့လည်းဒီ technical term တွေရှိမယ်ကျွန်တော် teaching term တွေ ELT term တွေရှိမယ်ပေါ့နော်အဲ့ဒါကိုသူတို့အပူဆောင်လေးလာပြီးတော့မှသုံးနေဆိုရင်တော့အဆင်ပြေတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီ A1 မှာရော A2 မှာရောသွားနေတဲ့ပုံစံဒီဥပမာ textbook ကို base လုပ်ပြီးတော့ဟုတ်တယ်ဆိုတော့ထပ်ဖြည့်တာတွေလည်းရှိတာကိုဆရာ။ဟုတ်ကဲ့ဒီကျေးဇူးတင်ပါတယ်။ဒီဗီဒီယိုရဲ့နောက်ဆုံးမေးခွန်းတစ်ခုအနေနဲ့ကျွန်တော်မေးချင်တာကပေါ့နော်။ဆိုတော့ဒီသင်တန်းတွေကျွန်တော်တို့တက်တာတော့ဟုတ်ပါပြီ။ A1 နေစလိုက်မယ်။ကျွန်တော်တို့ဘယ်လောက် level လောက်အထိဆိုလို့ရှိရင်လုပ်ငန်းခွင်မှာချွတ်ချောမွေ့မွေ့နဲ့နိုင်ငံခြားလုပ်ငန်းခွင်ကိုပြောချင်တာပေါ့နော်။နိုင်ငံခြားလုပ်ငန်းခွင်မှာဘလောက်ချောချောမွေးနဲ့ပြောဆိုနိုင်ဖို့ခုနလို email ရေးတာတွေဟလာစီဝေးမှာဟိုကဝင်ဆွေးနွေးတာတွေပေါ့နော်ဒါအဲ့လိုမျိုးပေါ့အဲ့ဒါတွေပြောနိုင်ဖို့ဆိုဘယ် level လောက်အထိဆိုစိတ်ချရမလဲ B1 လောက်ဆိုရင်တော့စိတ်ချရပါပြီဆရာဘာဖြစ်လို့လဲဆိုတော့ကျွန်တော်အရင်တွေ့ကြုံရဆိုရင်လည်း B1 လောက်ရောက်ပြီဆိုရင်တို့ကလုံးဝ confident user ဖြစ်သွားပြီပေါ့နော် English ကိုအဲ့လိုမျိုးဆိုတော့စိတ်ချရပြီကိုယ်လုပ်ငန်းနဲ့ဆိုင်တဲ့ terms တွေပေါ့နော်ဥပမာ teaching ဆိုရင် ELT terms ဒီ engineering နဲ့ပတ်သက်တဲ့ဆရာဝန်တွေဆိုလည်း medical terms တွေတော့အပူဆောင်တော့ထပ်လီလာမှာပေါ့ဟုတ်ကဲ့အဓိကတော့ဒီ confident user ဖြစ်သွားတာပေါ့နော်ဟုတ်ကဲ့ဆရာဆိုတော့တချို့ကကြတော့ဟိုကျွန်တော်တို့က CFR level တိုင်းသွားတယ်လို့ A1 ကနေ C2 ထိရှိတယ်လို့ပြောတဲ့အခါမှာတို့ကအဲ့ဒီ journey ကြီးကိုတို့ကကြည့်ပြီးဟာ3နှစ်လောက်သွားမှာလားဟုတ်ဆိုပြီးတော့ပြောတာရှိတယ်ပေါ့နော်တကယ်တမ်းကတော့ကျွန်တော် teacher စီကကျွန်တော်ကြားလိုက်ရတယ်လို့ပဲပေါ့လေ B1 လောက်ကိုရှိပြီဆိုရင်ကိုတော်တော်ကိုလုပ်ငန်းခန့်မှာအဆင်ပြေပြီနော်ကျွန်တော်တို့ IELTS ဖြေမယ်ဆိုလို့ရှိရင်လည်းပဲကိုလိုချင်တဲ့ target ဒီ advanced score ကိုရဖို့အတွက်ပေါ့နော်ကိုကတေချာလေးဖိပြီးလုပ်နိုင်တယ်နော်အင်္ဂလိပ်စာတိုင်းတာတစ်ခုဒီနားလည်သွားပြီဟုတ်ကဲ့ဆရာဆိုတော့အတမ်းပဲ B1 ရောက်ပြီးလို့ရှိရင်လည်းကျွန်တော်တို့ B2 ကိုဆက်လေ့လာဖို့ဆိုတာလေတိတ်ပြီးတော့အဲ့လိုကြီးမယုံကန်နေရတော့ပေါ့လေတွတ်သူဖြစ်သွားမှာတွတ်သူဖြစ်သွားမှာဆိုတော့ကျွန်တော်ပြောချင်တာကတော့လောလောဆယ်တော့ကျွန်တော်တို့အင်္ဂလိပ်စာကိုလေ့လာတဲ့အခါမှာလောဘလည်းအရင်ကြီးဖို့မလိုတူလို့ပေါ့နော်အရင်လည်းပုတ်လို့တော့မရဘူးပေါ့နော်ဆိုတော့ကျွန်တော်တို့ A1 မှာကျွန်တော်တို့ဒီကျောင်းကသွားနေတဲ့စနစ်အတိုင်းအင်စာတွေပုံမှန်လုပ်မယ်စောင့်မွေးတွေပုံမှန်လိုက်ဖြည့်ပါတော့ test တွေကျွန်တော်တို့ဖြည့်ရတယ်ဆိုတော့အဲ့ဒါလေးကျောင်းပြတ်ရင်တော့မဟုတ်ပါတော့အဲ့လိုလေးကျွန်တော်တို့ပုံမှန်လုပ်ခိုင်းတဲ့အင်စာလေးလုပ်မယ်ဆိုလို့ရှိရင် level တစ်ခုပြီးတစ်ခုပုံမှန်တက်သွားမှာဆိုတော့ A1 4လ A2 4လ A2+ 4လပေါ့နော်ပြီးမှကျွန်တော်တို့ B1 လာမှာဟုတ်ကဲ့အဲ့တော့ B1 က9လလောက်ကျွန်တော်တို့လောလောဆယ်တော့မှန်းထားတယ်ပေါ့နော်ဟုတ်ကဲ့ဆိုတော့ကျွန်တော်တစ်နှစ်ကြော်လောက်ဆိုလို့ရှိရင်တော့မှဒါတေချာလေးလုပ်ရင်ဟုတ်တယ်ဆရာပုံမှန်လေးတော့လိုက်လုပ်ရမယ်ပုံမှန်လေးလုပ်ဒါပေမဲ့ဂျားထဲမှာနားတာပြုရတယ်တစ်နှစ်ခွဲပေါ့လေပုံမှန်ဆိုတစ်နှစ်ခွဲပေါ့နော်တချင်နော်ဟုတ်ကဲ့အဲ့တော့ကိုကအဲ့လိုမှမဟုတ်ဘူးနှစ်လောက်ထိသွားခြင်းလဲ B1 ကို strong ဖြစ်သွားအောင်သွားလေရတာ A1 နေ B1 ထိကိုဆိုတော့ဘာဖြစ်လဲပိုတက်တာပေါ့အောက်ကပိုကြည့်ဟုတ်တယ်တချို့ကျွန်တော်တို့ဆိုလို့ရှိရင်ကိုယ့်ကိုလေ့လာတဲ့အခါမှာဟိုထားပါတော့ရောက်ချင်တဲ့ level တွေရောက်နေတာ first skill လုံးလည်းမညီဘူးဆိုတော့အပေါက်တွေအများကြီးပဲဟုတ်ကဲ့ဆိုတော့အခုချိန်ထိလည်းအတိုင်းပဲလေကိုယ့်ကိုဒါ sub study လောက်လာတဲ့အခါမှာဆိုတော့အခုကျွန်တော်တို့သွားတဲ့စနစ်လေးတိုင်းသာလိုက်သွားဟုတ်တယ်အကုန်ပြည့်သွားမှာဟုတ်တယ်ဆရာဆိုတော့နှစ်နှစ်လောက်ပဲဘဝမှာအချိန်ပြည့်ကြည့်လိုက်ဟုတ်တယ်ကိုလိုချင်တဲ့ level နော်တကယ်နော်ရောက်တယ်အင်္ဂလိပ်စာဆိုတာလေကျွန်တော်တို့ level မြင့်ဖြစ်စရာမလိုသေးပဲနဲ့ကျွန်တော်တို့ရှိနေတဲ့ level ကိုပဲကွာအတန်တော့မှန်မှန်တို့ intonation မှန်မှန်ဒီမှာလည်းပြန်သွားလိုက်ရင်နောက်ကိုဆက်လေ့လာလေဒါ subscribe ဆိုတာအဲ့လိုလေ့လာလို့ရပါတယ်ဟုတ်တယ်ဆရာဟုတ်တယ်သိသွားပြီလေအခြေခံဒီ pronunciation တွေကဒါတွေပဲဟိုဆရာဟုတ်ကဲ့ A1 မှာလည်းအများကြီးပါတယ်ဆရာဟုတ်ကဲ့ပါဒီချက်ကျွန်တော်နောက်ဆုံးမေးခွန်းဆိုပြီးတော့အများကြီးပြောပြီးသွားပြီဆိုတော့ဒီချက်အနေနဲ့ရောနောက်ဆုံးဗာပြီးတော့ဗာလေးတွေမြန်ကျောင်းသားတွေကိုဖြစ်ဆွဲပြီးတော့ပြောချင်ဟုတ် A2 level တက်မယ်ဆိုရင်တော့ကျွန်တော်တို့က English to English ပဲပြင်သင်မယ်ပေါ့နော်homework တွေလည်းပိုများလာဖို့ရှိပါတယ် workbook အပြင်ပေါ့နော်အဲ့ဒါလေးကိုသေချာလိုက်လုပ်ပေးကြပါလို့ see you in A2 level bye